ဖြုတ်ကုတ်ကိုတင်ဆက်မှုကိုရှင်းနေပြလိုက်ပါဆောင်ရွက်နေသူတရားလွှတ်တော်ရှင်နေဦးမြင့်အောင်ကပြောကြားခဲ့ပါတယ်။လက်ရှိအချိန်မှာတော့ဖြုတ်ကုတ်ကိုတင်ဆက်တဲ့ပအဝင်ပတ်သက်သူတွေကိုဆွဲချက်တွေအမိတ်ချမှတ်ပြီးတဲ့နောက်ပြန်ခေါ်တက်သူတွေကိုပြန်လည်စစ်ဆေးနေပြီးဖေဖော်ဝါရီ 17日အုပ်လေးကိုစစ်ဆေးခဲ့ရလို့သိရပါတယ်။ဒါပြင်ဖြုတ်ကုတ်ကိုတင်ဆက်တဲ့ပအဝင်ပတ်သက်သူတွေကိုတခိနခိုင်တရားရုံးကနေပြီးတော့အမှုနဲ့ရန်ကုန်အမှုခွဲကအပတ်စဉ်တနင်္လာနေ့တိုင်းအလှည့်ကျစစ်ဆေးနေပြီမဲ့အမှုကြမ်းကြာမှုမရှိစေဖို့အတွက်တပတ်ကို၂ရက်စစ်ဆေးသွားမယ်လို့သိရပါတယ်။ဖြုတ်ကုတ်ကိုတင်ဆက်တဲ့ပအဝင်ပတ်သက်သူတွေကိုနေပြီးတော့မှတရားစွဲဆိုထားတဲ့ရာဇသက်ကြီးပု